ရှမ်းပြည်မြောက်ပိုင်းပန်ဆန်းမြို့ကောင်ခါကျွရကအသက်ခံရတဲ့ကချင်ဆီယမာလေး၂ယောက်အတွက်စူတောင်းပွဲတစ်ခုကိုမန္တလေးမြို့ကန်တွေနဲ့ခေပြိုင်မြို့ပညာရှင်တွေကဇန်နဝါရီလ28ရက်နေ့ကပြုလုပ်ခဲ့ကြပါတယ်။စောနန်းကတင်ပြပို့ထားပါရရှင်။ရှမ်းပြည်နယ်မြောက်ပိုင်းပန်ဆန်းမြို့ကောင်ခါကျွရကလှူအားပေးကချင်ဆီယမာလေး၂ယောက်အတွက်စူတောင်းပွဲကိုမန္တလေးမြို့26လမ်း85လမ်းထောက်မှာရှိတဲ့မန္တလေးအသင်းတော်ခရစ်ယာန်ဘုရားရှိခိုးကျောင်းမှာမန္တလေးမြို့ကန်တွေနဲ့ခေပြိုင်မြို့ပညာရှင်တွေကဇန်နဝါရီလ28ရက်နေ့ညနေကပြုလုပ်ခဲ့ပါတယ်။ကချင်ပြည်နယ်မှာဖြစ်ခဲ့တဲ့ဟာပါဒါပထမဆုံးတောက်လျှောက်ကချင်ပြည်နယ်မှာပျောက်သွားရတဲ့လူတွေရှိတယ်။နောက်အချင်းချခံရတဲ့ရှိရပေါ့။ဒါတွေကလူခွင့်ရေးချိုးဖောက်မှုတွေတောက်လျှောက်ဖြစ်နေတာပေါ့။ဒီကချင်ပြည်နယ်တွေမကောက်ဘူး။တခြားပြည်နယ်တွေတိုင်းဒေသတွေမှာလူခွင့်ရေးချိုးဖောက်မှုတောက်လျှောက်ဖြစ်နေတာ။ဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့တခုခုလူထုကလည်းပိုတည်အောင်တော့ဆိုရဘက်ကလည်းဒါကိုဖြေရှင်းပေးရအောင်ကျွန်တော်တို့အခုတတ်နိုင်တဲ့ဘက်ကနေတောင်းဆိုရဲအချင်းပါဒီစုတောင်းပွဲမှာမန္တလေးမြို့ကန်တွေကကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပြီးကချင်းဆီယမာလေးတွေကိုတတ်သွားတဲ့တရကံဘသူဖြစ်တယ်ဆိုတာကိုမှန်းဆပြောဆိုနေတာဟာတပြည်လုံးအတိုင်းအတာနဲ့အပြစ်ခက်ရစဲရေးကနေငြိမ်းချမ်းရေးကိုဥတည်နေတဲ့ကာလမှာမလိုလားအပ်တဲ့ပြိပခါတွေဖြစ်နိုင်တာကြောင့်တရကံအစ်စ်ကိုအမြန်ဆုံးဖော်ထုတ်ပေးဖို့ကြေညာချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ခေပြိုင်မှုပညာရှင်တွေကလည်း performance တွေပြုလုပ်ခဲ့ကြပါသေးတယ်20အရွယ်ကချင်ဆီယမာလေး2ယောက်ဟာကချင်နှစ်ချင်းအသင်းတော် KBC ကခန့်ထားတဲ့စေတနာ့ဝန်ထမ်းဆီယမာလေးတွေဖြစ်ပြီးဇန်နဝါရီလ19ရက်နေ့ကသူတို့နေထိုင်တဲ့ကောင်းခါကျေးရွာခရစ်စတန်ဘုရားကျောင်းဝင်းအတွင်းကအိမ်မှာအမည်မသိလူသက်သမားတွေရဲ့လက်ချက်နဲ့ပြက်ရှတံရထိုးသွင်းတံရတွေနဲ့တည်ဆုံခဲ့ရတာပါကျွန်မစောနှမ်းပါ